แต่คู่เสียมากันที่ออบเจกต์เลยตัวคู่ line ดีน่าเนี่ยดีน่าเลยโอ้เสร็จเนี่ยเสร็จเนี่ยสรุปชิ้นสำหรับ line ก่อนมาเลยดีไปไหม and แล้วดีมา first point second point ชาไหมแล้วดีมา first point ชาวุ่นจะมาดูดีมาดีชาไหนไหมบ่เนาะ first point ดีน่าเลยโอ้จะมาชาไหนไหมดีน่าเลยอันนี้เป็น first point ชาไหนไหมแต่เราจะมาการ zone end เดี๋ยววิวจีจีเอาที่ไหนได้ขามาดีมาตัวเย็ว่ายนี่โอ้ตัววิดีโอที่แม่มันดีกว่าเนาะถ้าสรุปยังจะมาดูผ่านเลยว่ามันเลยฮอริมาสเตตัสบาลีชิบาร์สเตตัสบาลีมาชิเย่ฮอริมาออบเจกต์สินะเลวออนไลน์เมย์พี่รู้ชิ่งฮอริมาเมียเลชิเย่ถ้าเลือดเช็คเลือดทาไลเมย์ทาไลไปเรียกขามาสมารู้กันไลน์เย่แอมป์พอยน์กูเลือดเช็คออนเราทาเมย์พี่รู้ชิ่งฮอริมาเมย์พอยน์เลือดเช็คออนเราทาไลเมย์โอเคถ้าสรุปยังจะมาดีกันเลวพี่แอมป์วิดีโอมีเลือดแทบวิดีโอเซบามะเอลแอนจาถ้าสรุปยังดีมาตู้เย่m point นี่ปอลาบีဒီဘက်မှာ m point လေးပေါ်လာပြီအဲ့လိုဆိုလို့ရှိရင်ဆရာမတို့ဒီ m point ရနေပြီးတော့ဒီ m point လေးကိုဆက်လိုက်မယ်ဒါမှဆရာမတို့ရဲ့ဒီ line ကသူ့ရဲ့နေရသူ့ရဲ့ m point နေမှာအတိတ်ကြာကြာနဲ့ရသွားမှာပဲဖြစ်ပါတယ်အဲ့တော့ဆရာမတို့ဒီကနေပြီးတော့ object snack လေးကို on မယ်ပြီးလို့ရှိရင်ဒီကနေပြီးတော့ဆရာမတို့ခုနက m point နဲ့ mid point နဲ့ကို on ထားပါမယ်ကဲဟုတ်ပြီနောက်တစ်ခါဆရာမတို့ဒီ cycle လေးကိုတစ်ချက်သွားရအောင်အဲ့ cycle လေးမှာသွားမယ်ဆို l enter အဲ့တော့ cycle လေးကိုဆရာမတစ်ချက်ဒီမှာသွားပြီးတော့သူ့ရဲ့ center မှတ်ကိုကြည့်လိုက်တယ်ဆန္ဒမှတ်ကိုကျွန်တော်မတွေ့ဘူးဒါဆိုလို့ရှိရင်ဘယ်မှာရှာမလဲကျွန်တော်တို့ဒီမှာ object snack ကနေပြီးတော့ဒီကိုတစ်ချက်သွားမယ်အဲ့တော့ဒီမှာဆန္ဒရဲ့ cycle ရဲ့ဆန္ဒမှတ်ကလေးကိုတစ်ချက် click လိုက်မယ်ဟောဒါဆိုလို့ရှိရင်ကျွန်တော်တစ်ချက်သွားကြည့်တယ်ဒီကောင်တို့ထိလိုက်တယ်နဲ့ဒီမှာ cycle ရဲ့ဆန္ဒမှတ်ကလေးရသွားပြီဒီဒါဆိုလို့ရှိရင်ကျွန်တော်တို့ဘာအရေးကြီးလဲဆိုရင် object snack ကလေးကို on ထားဖို့လိုတယ်သူဒီကနေပြီး check on လုပ်ထားဖို့လိုတယ်เนาะနောက်တစ်ခါကျတော့ကျွန်တော်တို့နောက်တစ်ခါ l and ဒါ cycle ရဲ့ကျွန်တော်တို့ဒီ quadrant map ကလေးကိုလိုချင်တဲ့ဒီမှာ quadrant map ကလေးရှာမတွေ့ဘူးဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ object snack ကနေပြီးတော့ quadrant map လေး check on ထားလိုက်မယ်เนาะဒါဆိုလို့ရှိရင်ကျွန်တော်တို့သွားလိုက်မယ်ဟောဒီမှာသူ့ရဲ့ quadrant map ကလေးပေါ်လာပြီဒီမှာသူ့ရဲ့ quadrant map ကလေးပေါ်လာပြီเนาะဒါဆိုလို့ရှိရင်လည်းဒီကနေပြီးတော့ကျွန်တော်တို့သူ့ရဲ့ quadrant map ကလေးကို on ထားဖို့လိုပါတယ်ဆရာမတို့က object snack မှာဆိုလို့ရှိရင်ခုနကဒီမှာ line တွေကိုเนาะ end point mid point on ထားပြီးပြီးပြီးလို့ရှိရင် cycle ရဲ့ center map ကို on ထားပြီးပြီး cycle ရဲ့ quadrant map ကို on ထားပြီးပြီးဒါဆိုလို့ရှိရင်ဆရာမတို့ဒီမှာဒီ cycle ရဲ့เนาะ quadrant map နဲ့เนาะသူ့ရဲ့ဒီ center point လေးတွေကိုဆရာမတို့ကြည့်ကြည့်မယ်ဆိုလို့ရှိရင်ဥပမာအဖြစ် l command လေးယူလိုက်မယ် line လေးတစ်ချောင်းဆွဲမယ်ဆိုပြီးတော့အဲ့တော့ဒီ cycle မှာတစ်ချက်ထောက်လိုက်တယ်သူ့ရဲ့ center point လေးပေါ်လာပြီးဟောဒီမှာ quadrant map ကလေးပေါ်လာပြီးဒီမှာ quadrant ဒီဘက်ကနေပြီးတော့ quadrant map ကလေးပေါ်လာပြီးဟုတ်ပြီเนาะနောက်တစ်ခါကျတော့ကျွန်တော်တို့ဒီဘက်မှာဒီ line မှာဆိုလို့ရှိရင် to get end point လေးပေါ်လာပြီဒီမှာသူ့ရဲ့ mid point လေးပေါ်လာပြီဒီဘက်မှာ end point လေးပေါ်လာပြီကျွန်တော်တို့ကဒီ mid point ကနေပြီးတော့နောက်ထပ် cycle လေးတစ်လုံးဆွဲကျင်တာဖြစ်ဖြစ် line လေးဆွဲကျင်တာဖြစ်ဖြစ်ဆိုလို့ရှိရင်ဟောဒီမှာ the object snack on ထားမှတာလေသူ့ရဲ့တော့ကိုလိုချင်တဲ့ point ကိုရှာပြီးတော့တွေ့မှာပဲဖြစ်ပါတယ်အဲ့တော့နောက်တစ်ခါကျွန်တော်တို့ဒီနားလေးမှာတစ်ချက်ဒီနားလေးကနှုတ်ကလေးပေါ့နော်နှုတ်ကလေးကိုသာ on ထားမယ်ဆိုလို့ရှိရင်တို့ဘာတွေ့မလဲဒီနားမှာဆက်ထားတဲ့နေရာလေးက no point ဆိုပြီးတော့သူကပေါ်နေမှာပဲဖြစ်တယ်ဆက်ပြီးတော့ rectangle လေးမှာကျွန်တော်တို့ဒီ center point ကနေပြီးတော့ဒါကျွန်တော်တို့ line လေးတစ်ချောင်းဆွဲမယ်လို့စဉ်းစားလိုက်တဲ့အခါမှာကျွန်တော် command line လေးယူလိုက်မယ်ပြီးတဲ့အခါမှာဒီ rectangle လေးမှာ center point လေးရှာလိုက်တယ်ဒီမှာမရှိဘူးဖြစ်နေတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဘယ်ကိုသွားကြည့်ရမလဲဟောဒီမှာ object snack ကိုသွားကြည့်မယ် object snack ကအောင်ထားပြီးဒီမြားလေးရနေပြီးတော့ဟောဒီမှာ geometric center ဆိုတာလေးကိုကျွန်တော်တို့တစ်ချက် click လိုက်မယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်မှာသူ့ရဲ့ center point လေးရပြီနော်အဲ့ဆိုရင်ဒီမှာသူ့ကနေပြီးတော့ကျွန်တော်တို့ line ကိုဒါဆွဲလို့ရပြီအဲ့တော့ကျွန်တော်တို့ဒီ object snack မှာဆိုလို့ရှိရင်ဒီ end point on ထားတဲ့ mid point cycle ရဲ့ center မှာ geometric center on ထားမယ် node on ထားတဲ့ပြက်ကတော့ cycle ရဲ့ quadrant on ထားမယ် intersection map တွေလည်း on ထားတဲ့အဲ့တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်တစ်ချက်ကြည့်ရအောင်ဒီနားလေးပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒီနားလေးတစ်ချက်တက်တဲ့မှာဒီမှာ intersection ဆိုတာလေးကိုကျွန်တော်တို့ပြနေနေမယ်ပေါ့နော်အဲ့တော့ object snack မှာဆိုလို့ရှိရင်ကျွန်တော်တို့ဒီအချက်ကလေးတွေ on ထားလို့ရှိရင်ဒါပုံဆွဲတဲ့အခါမှာတော်တော်ကိုဒါအဆင်ပြေပါပြီအဲ့တော့ဒါကတော့ object snack အကြောင်းလေးပဲဖြစ်ပါတယ်